နော်ရေမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ။ဘာမီဟိုတာ channel လေးကနေစိတ်ဝင်စားပွဲထူးခြားဆန်းကျယ်တရရင်ဘူးကမီရောက်ဖီအမ်မန်ဇလန်ကောင်းလေးကိုတင်ဆက်ပေးဖို့ချိန်ခေါ်ကြောက်ရွံ့လို့လာခဲ့ပြန်ပါပြီ။ဒီနေ့တင်ဆက်ပေးမယ်အခကြီးငွေမယူတဲ့အထက်လမ်းပညာကိုလုံးဝမယုံကြည်လို့လုံးကြီးထက်ရမောက်ရန်ကုန်မြို့ကအင်ဝိဇာဥဒပိုးနဲ့တွေ့ပြီးအစွဲကျွခဲ့ရတဲ့တယူတန်ဖိုးကြီးရဲ့ဖြစ်ရလို့မြည်ရတဲ့စိတ်ဝင်စားပွဲထူးခြားဆန်းကျယ်တဲ့ရင်ဘူကမိယပြေမန်ဇလန်ကောင်းလေးကိုတင်ဆက်ပေးမှာဖြစ်လို့ခံစားနားဆင်အားပေးကြပါဦးခင်ဗျာကျွန်တော်ရဲ့ဒီဗီဒီယိုလေးကိုမြန်မာနိုင်ငံတွင်းကကြည့်ရှုနေတဲ့ဆိုရင် VPN လေးချိန်ပြီးကြည့်ရှုခဲ့ပေးဖို့တောင်းဆိုချင်ပါတယ်ယူသေးဘယ်လိုအတိုင်းအီဇလန်ဒီတကယ်ပြေမန်ဇလန်ဖြစ်ပါတယ်စာရေးသူ1983ခုနှစ်ခန့်ကဖြစ်ပါတယ်။ထိုစဉ်ကကျွန်တော်ကတတဘာတန်းကျောင်းသားဖြစ်တယ်။ဆိုင်သူကျွန်တော်တို့ရဲ့အင်္ဂါ36ပေပေ60ကျဲဝင်သောရည်တွင်းလေးရှိတဲ့ပြင်းတော်အင်းလေးဖြစ်ပါတယ်။ရင်းရှိမောင်းတရပင်ယူဇနာပင်များနဲ့ဘန်းချုံများရှိပြီးတော့ချမ်းတော်မောင်းရည်တွင်းလေးရှိပါတယ်။မိသားစုအနေနဲ့အဖိုးဘွားအမေအမနဲ့အဖေအကိုဦးကြည်တူနဲ့မောင်နှမောင်5ယောက်ရှိပါတယ်။အဖေရကိုဘာကြီးကဘာကြောင့်မှမသိစိတ်နှောင့်နေရရှာပါတယ်အဖိုးနဲ့ဖွားတို့ကဟိုယခင်ကစီးပွားရေးအလွန်ကောင်းမွန်ကြပြီးဘာကြောင့်မှမသိစီးပွားရေးကျတော့လို့တာကြီးဖြစ်သူပေါ့စိတ်နှောက်သွားရရှာပါတယ်အဖိုးမောင်ဝင်တိုင်းရင်သားဆက်ဆက်ဖြစ်ပြီးဘာကုမအယုံကြည်မရှိပါရတနာ၃ပါးမှလွဲလို့နဲ့စုံတို့ကိုအယုံကြည်မရှိဂျပန်ခေတုံးကအဖိုးတို့ညီကိုညီအောင်လူမနေတဲ့ရက်ကွက်ပေါ့အိမ်ဆောင်ဖြစ်ကျင်းရင်ခဲ့ပြီးနောက်ဦးသည်မြောက်ကိုဖြုတ်ပြီးရှောက်သွားနေသောကြံမြောက်ကိုဖမ်းပြီးအုံတမင်းနဲ့ကျက်သားကိုနေ့စဉ်ချက်စားကြရလို့ဆိုပါတယ်။တရေကိုလည်းမယုံလူပြူစားတော်ကိုလည်းမယုံအဖေါ်ကမတင်ကားလို့ဆရာပေးမယ်ဆိုတော့ကိုလည်းမယုံပါ။အလွန်ရွတ်တဲ့အဖိုးပဲဖြစ်ပါတယ်။ဒီလိုနဲ့၅နှစ်ခန့်ကြာလာတဲ့ခါမှာအဖေါ်ဘက်မှအမျိုးမျိုးရန်ကုန်ကိုပြောင်းလာလို့နေစရာမရှိတာကြောင့်ကျွန်တော်တို့အိမ်ကလည်းခြေတန်းရှိအိမ်ဖြစ်လို့အင်းရဲ့အောက်ထက်မြေကြီးမှာကိုပြစ်ထုတ်ပြီးတော့နေကြပါလေ။အဒီလင်မြမောင်ကိုဝင်6လောက်ပါလာခဲ့ပါလေ။ဇနီးဖြစ်သူကညညာအိပ်ပြီဆိုရင်ကျွန်တော်တို့အင်းရဲ့ဥယျာဉ်တိုင်းမှာလူနေကြီးဆင်းလာပြီးကိုဝင်ဆောင်မိမရဲ့ဘိုက်ကိုဖောက်စားလိုက်လို့မကြခဏအိမ်မက်မက်ပါတယ်။မကြမီလာစီလို့အဲ့ဒီမျိုးသမီးကလေးမွေးတဲ့ခါမှာကလေးမောင်ဥကောင်းလည်းမပေါ်ခြေလည်းမပေါ်ပဲဘိုက်ပေါ်ပြီးတော့ဥများထွက်နေတာကိုအရက်လက်တွေကတွေ့ရှိအောင်ဘလူးဖုတ်စားခံရတယ်လို့ရက်ွက်ထင်မောတည်င်ကြည့်သွားခဲ့ပါတယ်မိဖွားပြည်သားမိမမလေးကျမနာခါဆေးရုံကိုအရေးပေါ်ပို့လဲရပါတယ်အဲ့ဒီချိန်မှစပြီးတော့ဇနီးမောင်နဲ့နေအောင်ကျွန်တို့တို့အိမ်ပေါ်ကနေဆင်းသွားကြပါတယ်ကျွန်တို့တို့အိမ်မှာရှိတဲ့ဥယျာဉ်တိုင်းကညတကောင်ကိုရောက်ပြီဆိုရင်တောက်ခုတ်တကိုအမြင်ကြရတယ်ကျွန်တို့တို့ကကလေးဖြစ်လို့အိမ်မြောင်ဆောက်ထုတ်တယ်ထင်ပြီးအမတ်တမဲနေခဲ့တော့လေအမိကဈေးကနေတင်မင်းတစ်ချောင်းဝယ်လာပြီးအိနိုင်ကိုရိုက်ထရောင်ဘာမှမထူကြပါတရက်မှာတော့တွင်တေးပြော်ပွဲမှာအမေရဲ့ဦးလေးဦးမြမောင်ကရန်ကုန်ကိုစံရောင်းဝယ်ကိစ္စနဲ့ကြည်မြင်နိုင်ကဏ္ဍသေးစံကုန်တွေများကိုစံပို့ပြီးတော့ကျွန်တော်တို့အိမ်မှာခေတ္တတဲပါတယ်ညရောက်တဲ့ခါမှာအိနာအလုံးအိနေတော့လင်းအဖိုးလေးဦးမြမောင်ကမအိနိုင်ပဲခြေနှောင်ထဲမှာတညလုံးထိုင်နေရပါတယ်မနက်မိုးလေးတဲ့ခါမှာကျွန်ုပ်ရဲ့မိကိုဟေးပဲလို့နင်တို့အိမ်မှာဘာတွေရှိလဲမသိဘူးနော်ငါအိပ်ပြောင်းနေတုန်းငါရဲ့တကောလုံးမီးတွေဝိုင်းနေတာတကြောင်ငါအိပ်လို့မရလို့ထပ်ပြီးတော့ထိုင်နေရတာဟာထုတ်ခဲ့သူပြောပါတယ်ပိုလီကအမေရဲ့ငင်းနေမေးပဲလို့လို့ခေါ်ပါတယ်တကယ်တော့အဖိုးလေးဦးမြမောင်ကဆရာကြီးဥတပ်ဘူပြောပဲရွာကိုကြွားတော့ကကိုကန်စီများထုတ်ပြီးအိမ်များတိုက်ထားရမှာအိမ်မှာနောက်ရက်တခုခုရှိပြီဆိုရင်အကောက်ွယ်သဘောမျိုးလေးဖြစ်နေပါတယ်ပဲလို့အညွင့်မင်းတို့အိမ်မှာတစုံတစ်ခုတော့ရှိနေပြီကငါမေဆွေဆရာကြီးကိုမင်းတို့အိမ်ကိုလွတ်လိုက်မယ်အိမ်ကိုဆစ်ဆစ်ကြည့်ပါလားဒီဆရာကြီးကရမ်းဆွမ်းတာမင်းတို့ရက်ွက်နဲ့လည်းမဝေးပါဘူးကမာရွက်ဝက်ကြီးထဲမှာနေတယ်ကြာပါလေကွာငါလွတ်လိုက်ပါမယ်ဟုတ်လားအဖေနဲ့မိကအဖိုးလေးကိုလေးစားတော့ပြီးပြီးလွတ်လိုက်ပါရန်ပြောတယ်အဖိုးကဒီကြောင်းကိုမသိသေးပါတိတ်မကြတော့ချိန်မှာကျွန်တော်တို့အင်ဂျင်တကားဘောက်ကိုအရက်ခက်ပြက်ပြက်တိုက်ပုတ်အင်ဂျင်ဝေဆာပြီးလွေလွေထားတဲ့
အသက်50ခန့်လူတယောက်ရောက်ရှိလာပါတယ်။ကျွန်တော်ကခြံဝင်းထဲမှာကစားနေလို့ခြံဝတ်မှာရပ်နေတဲ့ဥပဒေရုပ်ကောင်းကောင်းနဲ့ထိုလူကြီးကိုကြည့်ပြီးတော့ဘာကိစ္စရှိလို့လဲဦးလေး။မင်းကမောင်ညွင့်ရဲ့သားလား။ဦးလေးကပျော်ပွဲကြီးပါကဦးမြတ်မောင်လွှတ်လိုက်တာပါ။ဟုတ်ခဏနေဦးနော်။အဖေကိုခေါ်လိုက်ဦးမယ်။အဖေရဲ့အဲ့ဒါဦးလေးကြီးရောက်နေတယ်လာပါဦး။အဖေကအိမ်မမဆင်းလာပြီးခြံဝတ်မှာရပ်နေတဲ့အဲ့ဒီလူကြီးကိုတေးတေးချာချာကြည့်လိုက်တယ်ဟုတ်ကဲ့ဘာကိစ္စရှိလို့လဲဦးလေးပျော်ပကြီးရွာကဥမြမောင်ကလွတ်လိုက်တာပါလူတူမအိမ်မှာအနောက်ရှက်တွေများနေတယ်ဆိုလို့အကူကြီးတောင်းလို့လာခဲ့တာပါအဖေကသဘောပေါက်သွားပြီးတော့ဟိုဒါဆိုဆရာကြီးဥတော်ဘုထင်ပါရဲ့အိမ်ထဲကိုကြောက်ပါခင်ဗျာကျုပ်အိမ်ထဲကိုမဝင်သေးဘူးကျုပ်ကိုအခုဖလားနဲ့ရေတစ်ခွက်ခတ်ပေးသမအဖေကဖလားတစ်လုံးနဲ့ရေပြေးခတ်လာခဲ့တယ်ဆရာကြီးဥတော်ဘုကကျမမအခြေဆုံးရပြီဖလားကိုလက်နှစ်ဖက်နဲ့ဇုံကန်းပြီးတော့ဗာဒီမမ်းမို့ရွတ်ဖက်နေတယ်မသိပါပြီးတော့ငါတို့တချံလုံးကိုနေရမလက်အကွက်စီအောင်လောင်းလိုက်အဲပြီးတော့ဈေးသွားပြီးတော့အုံတင်ငပြောတဲ့အမွေတိုင်းဖယောင်းတိုင်းစံပန်းပေါ်ပေါ်တွေတွားပြီးတော့ဝဲစားမြန်မြန်လို့အဖေကတော့မဆိုင်မတွာကနာစီကိုစိုက်ကနေပြေးပါတယ်အမေကဆရာကြီးကိုအိမ်မော်ကိုပြင်ပြီးရင်းရွှေချံလက်ဖက်ကွင်းစီများနဲ့အိမ်ခံပါတယ်အဲ့ဒီချိန်မှာအဖိုးမလာတာဆောင်မှရှိနေတာဖြစ်တာကြောင့်အိမ်ဝန်ခံဖခင်ကြောင့်ဆောင်ရှိမှထိုင်နေတဲ့ဆရာကြီးဥတာဘုကိုမြင်သွားတဲ့ခါမှာကနေမော်ကနေဆင်းလာပြီးတော့ခမည်းကဘယ်ကလဲဘာကိစ္စနဲ့လာတာလဲကျုပ်ကပြောပွဲရောကဥမျက်မောင်ရဲ့မိတ်ဆွေပါကမောင်ရုပ်ဝက်ကြီးရက်ကွက်မှနေပါလေခမည်းအိမ်မှာအတိုက်ခိုက်ခံထားရတယ်တွေ့နေရပါတယ်ဥမျက်မောင်ကတူတူမရဲ့အိမ်မှာမကောင်းဆိုးဝါးတွေနှောက်ရတဲ့ရှိရင်ရှင်းပြပါဆိုလို့ကူညီဖို့လာခဲ့တာပါကမြလိုလိုအထလန်းဆီရလိုလိုအောက်လန်းဆီရလိုလိုလူတွေကနောက်ဆုံးမှပတ်စံတွေလိမ်သွားကြတာပဲမလားကျုပ်ကတော့လုံးဝယုံကြည်မရှိဘူးဒီကဆရာကြီးယုံကြည်မရှိရင်ကျုပ်လက်တွေ့ပြပါမယ်ကမြရဲ့သားကြီးစိတ်မနှံ့ဖြစ်နေတာအဲ့ဒီတိုက်ခိုက်ကိစ္စတွေလည်းပါပါတယ်ကမြတို့စီးပွားတက်တာကိုမနာလိုဖြစ်ပြီးတော့အင်းနေနဲ့တိုက်ခိုက်ထားတာကမြသားလည်းယူကမြတို့လည်းစီးပွားပြတ်တော်ပြီမလားဆရာကြီးဥတ္တဘုရဲ့ပြောစကားကအဖိုးရဲ့အချိန်ကိုထိုးလိုက်တဲ့ကဲသို့ဖြစ်သွားတာကြောင့်အဖိုးကတချံငိုင်းသွားပါတယ်။ဒါပေမဲ့အဖိုးကအကအဖိုးဖြစ်တာကြောင့်ဒီမှာကျုပ်အိမ်မှာဘာတိုက်ခိုက်မှမရှိဘူး။ရှင်ရင်ခမရရှားပြစမ်းကျုပ်ကိုယ်တိုင်တန်တရွန်းနဲ့တူမယ်။အေးမတွေးလို့ကတော့ခမရရဲ့ကောင်းတန်တရွန်းသာဖြစ်ပြီနော်။လှုပ်လိုက်လေကျုပ်ကကြေးစားစရာမဟုတ်ဘူး။တတဝါတွေကိုကဲနေတာ။အေးတွေးခဲ့ရင်ခမရဘာဆက်လုပ်မှာလဲ။ကမြားကိုထိုင်ပြီးတော့ကတော့လိုက်မယ်ကြာသလားလို့ဒါပေမဲ့ခမရရဲ့တပ်ပုံအင်ဂျင်လက်ရှိတွေကနေတော့အင်းပြားတွေမချနဲ့နော်တွေးလို့ကတော့ကျုပ်ရဲ့လက်ကအယမ်းမြန်နေရပါလေဗျာကျုပ်ကဒါမျိုးမလုပ်ပါဘူးဘယ်သေးချာချာကြည့်ထားသမားတို့ဒီမှာအဖေကလည်းကနာစင်ငှပြိုးတန်းမှပြန်လာခဲ့တယ်စိုက်ကဘမအုံဒီငှပြိုးဒီမျိုးကိုချက်ပြီးတော့ရေးစိကဖရဲကျောင်းဆောင်ရှိမှပွင့်များပြင်ပါလေလက်ပတ်ပွင့်များစံမန်ပေါ့ပေါ့တပကံဒီဖလားတလုံးကိုလေသပွဲကုန်မောင်မောင်တင်ထားခဲ့ပါလေ။ဆံမံပကံမောင်မောင်အမွေတိုင်းများထွန်းလိုက်ပြီးဖျောင်းနေမိကိုကြေးပြအင်းတစ်ချက်ပေါ်မှာတင်ထွန်းလိုက်တာကိုတွေ့ရတယ်။ဆရာကြီးဥဒဘုကဖျားကြောင်းဆောင်ရှိမောင်ညီသက်စွာပရိစေနေပါလေ။ပရိကိုဘက်ခန့်ပြီးသွားတဲ့ခါမှာမြင့်စီမရင်တော်တော်ရက်ဆက်တဲ့လူတွေပဲ။အင်းဘလူကတကွက်ပေါက်သွားလို့အင်းရှင်တွေကိုလှုပ်လို့မရပဲ။အဲ့ဒီဒီကိုဖမ်းဆောင်သွားတာလောင်တိုင်ကြီးအင်းကကန့်သွားလို့ခမရသားယူသွားတာပိုက်ကျော်အင်းကအရှင်နေသေးရင်သေးမသေးရင်စီးပွားပြတ်ဆိုပြီးလှုပ်ထားတာကျုပ်သူတို့ကိုဒီချံဝင်းထဲကမထွက်အောင်ချုပ်ထားပြီးပြီကဲမောင်ညွှန်းကတိန်လုံးကိုစံမန်းပေါပေါနဲ့အနှံ့လိုက်ပြီးတော့ကျေးစမ်းငါတို့လေးကဦးလေးပြတဲ့နေရာကိုရေဖလားလေးကရေနဲ့ပတ်အဲမယုံတဲ့ဆရာကြီးကတော့တန်တရွန်းနဲ့မြေကိုတူးဟောပြီလားဆရာကြီးဥဒဘုကအင်ကောင်းရင်မှရှိတဲ့ဥယျာဉ်တိုင်းကိုအရင်သွားပြီးကျွန်တော်ကိုရေနှင်းငယ်ပတ်ခံလိုက်ပါတယ်။ကဲကဲမယုံနဲ့ဆရာကြီးဒီနေရာကိုတူးတော့အဖိုးကစိတ်ပါလက်ပါတူးတယ်။မတွေ့ရင်တော့လားကိုသားဘိုးရဲ့ခမရရဲ့ကောင်းမဏိကွင်းစားသွားမယ်ဆိုတဲ့အတွင်းနဲ့တော်တော်လက်လက်တူးနေခြင်းဖြစ်ပါတယ်။စိုက်တဲ့ကျွန်တော်ကတန်းစလုံးနဲ့မြေကြီးများကိုရက်ထုတ်ပေးတယ်။မြေအနက်တတောင်ခန့်လောက်တူးပြီးတဲ့အခါမှာတပိတ်ကွေးလေးတစ်ချက်ပေါ်ထွက်လာခဲ့တယ်။ဒေဝင်တပိတ်ကွေးမှာဒ
တန်လျက်ထန်တော့ဘလူးပုံလေးကိုရေးဆွဲထားပါတယ်ဘလူးပုံမှာမျက်လုံးတစ်ချက်ပြက်နေတာကိုတွေ့ရတယ်ဟာဘာကြီးလဲဟာဆရာကြီးမကင်နဲ့ကျုပ်ကိုပေးခမရတော့အန္တရာယ်ရှိတယ်အဖိုးကလေးတန်းနေနေပြောတော့ပါပြီနောက်တော့ဘယ်နေရာကိုဆက်ပြီးတော့တူးအောင်မှာတော့ဆရာအဖိုးကဆရာကြီးဥဒဘုကိုဆရာလို့စပြီးခေါ်လိုက်တာကြောင့်ဆရာကြီးဥဒဘုကတက်ချက်ပြောလိုက်တယ်ချန်စီယိုဒိုင်နာကိုလူလေးကရင်းနဲ့ပတ်လိုက်စမ်းစာရေးတို့ကျွန်တော်ကချန်စီယိုဒိုင်နာကိုရင်းနဲ့ပတ်ဖြန်လိုက်ပါတယ်အောင်မာဒီကောင်ကအင်ကိုကြော်ပြီးပြေးလို့မရလို့နောက်ဘေးကိုပြေးကျင်နေပြီနောက်ဘေးဘက်ကိုလှမ်းပြီးတော့ပတ်လိုက်စမ်းကဲဥပကြီးခင်ဗျာအဲ့ဒီနေရာကိုတူးစမ်းပြဒီကတော့အဖိုးကအစကနဲ့မတူပဲစိတ်ပါလက်ပါတူနေပါလေမြကြီးတရောင်ခန့်နဲ့မှာတတုပြလေးတစ်ခုထွက်ပေါ်လာခဲ့တယ်။ဥပကြီးမကိုင်းနဲ့တော့ခမကြီးချင်းကြုတ်ကန်ပြမယ်ဒီမှာကြည့်။အင်းရဲ့ဘေးကွက်မှာဘာကနန်းနဲ့ရေးထားမှမသိတော့လေပြီးပေါင်းတစ်ချောင်းဥညုခေမတုဒ္ဒဝေဓမ္မတော်ကအင်းဝရသာဥဝေဆံကူရေဘူးတော်သူစရဲစားများဝင်းရံထားပြီးတော့အလေအင်းကွက်မှာအဖိုးရဲ့မွေးနံအဖွားရဲ့ဝင်းနိုင်များကိုထည့်ပြီးယူသိစသဖြင့်ရေးထားတာကိုတွေ့ရပါတယ်။တယူတန်ဖိုးကယုံသွားခဲ့ပါပြီ။ဆရာကြီးပြားပေးစမ်းပါ။ဒီအင်းလေးကိုကြုံပြီးဖို့လည်းပြည့်ထမလို့တော်တော်ရက်ဆက်တယ်လူတွေပြား။မလောက်ပါနဲ့ပြား။ဒါတွေကိုကြုံနိုင်ပါလေ။နောက်ထပ်တစ်ချက်ရှိသေးတယ်ပြား။အင်အောင်ထဲမှာတူး။ကျွန်ုပ်နဲ့အဖိုးကအင်အောင်ထဲကိုဝင်သွားပြီးခေါင်းနှိုင်းအောင်မှာဆက်ပြီးတော့တူးတဲ့အခါကျောက်တင်ဘုံအကွက်နဲ့စီပေါ်ပြဲမိလောင်ဆိုတော့အင်းဆံများကိုတွေ့ရပါတယ်။ထို့ပြင်ဟင်တာဗဒာနဲ့ဦးရင်နိုင်မောင်ဘလူးရုတ်တရုတ်ကိုရေးထားတာကိုတွေ့လည်ရပါတယ်။ဆရာကြီးဥဒဘုကျွန်တော်မှတ်တော်တာတောင်းပန်ပါလေဗျာ။ကျုံမိသားစုကိုဘယ်သူတွေကမနာလို့မုန်းတော့ပြီးအခုလိုလှုပ်ခဲ့တာတော့ဗျာ။ခမရတို့ဘဝင်းကျင်ကပါပဲ။ကဲပါလေဒါတွေထားလိုက်ပါတော့။သူစီနဲ့သူသွားပါလိမ့်မယ်။ခမရတို့မြင်ရပါလိမ့်မယ်။ဒီအင်းတွေကိုကျုပ်ယူသွားမယ်။ခမရတို့အိမ်မှာနောက်တံမျိုးတွေမဖြစ်အောင်ကျုံအဆောင်တိုင်းနွားစီရင်ကိုပြေးခဲ့မယ်အင်းတစ်ချက်လည်းစီရင်ပြေးခဲ့ပါမယ်ဆရာကြီးဥဒဘုကအဖေကိုဝက်လုံးတက်တန်တလုံးရှာခိုင်းပြီးတော့နှစ်ချမ်းခွဲကအစစ်ပိတ်ထဲမှာအမွေးနံသားများထည့်ပြီးတော့မြေသားများများစီထည့်နွားလာဥဒဘအယိုးလေးတရုတ်ဦးထဲကညကြရင်အိမ်ကောင်းရင်ပေါင်းဖျောင်းနေထွေးပြီးတော့ပူဇော်ထားရတဲ့တကောင်ကြရင်ထူးကြလိမ့်မယ်လို့ပြောတော်ပါတယ်အင်းစီရင်ပြီးရင်ဦးလေးဦးမြမောင်နဲ့ပြေးလိုက်မှဖြစ်ကြောင်းမှတ်သွားခဲ့သေးတယ်။တယူတန်ဖိုးကတော့ကျေးဇူးတင်လို့နာကြောင်းဆရာကြီးဥဒဘုကိုငွေ25ကျပ်နဲ့ဘန်ကောက်ပစိုးတစ်ထည်ကတော်လိုက်ပါတယ်။ဆရာကြီးဥဒဘုကအင်ဝင်စားတက်မှတပတ်ကန်းခက်ဒီပါမြတက်မြောက်ပြီးတော့တစ်ခါကရေကျော်မောင်ဤကဖြစ်ရှိတက်တိုင်ကိုခြေတော်နဲ့ကန်ပြီးတော့ရက်ွက်ထဲကအတိုက်ခံမကောင်းဆိုးပေါ်အင်းနေအကုံထွက်ခဲ့လို့ကျင်းသွားခဲ့ရ။ဘယ်ကထွက်လာမှမသိတဲ့အင်းကျက်မြောင်ကဘောလာလာကိုတွေးရှိတဲ့သူများကပြန်ပြပြသဖြင့်တိကျရပူပါတယ်ယခုဖြစ်ပျက်ကတော့ကျွန်တော်တို့မိသားစုမှာအမှန်တကယ်ဖြစ်ပျက်ခဲ့ကြောင်းဝန်ခံပါတယ်ဇာတိတို့ကျွန်တော်တို့လည်းမှတ်မိနေတဲ့ရွေးဖြစ်တာကြောင့်အလုံးကိုမှတ်မိနေခြင်းဖြစ်ပါတယ်နောက်များမကြာမီကမာရွေဝက်ကြီးရက်ွက်မိလောက်မီဆရာကြီးမောင်မြောက်ကလာကိုပြောင်းသွားကြောင်းသိလေရပါတယ်ဆရာကြီးကအင်းဝိဇာလက်မှာတစင်တရန်လူသွားတဲ့ကြောင်းအင်းဝိဇာနဲ့အရှင်တို့မထုတ်ခဲ့ရကြောင်းလေသိခဲ့ရပါတယ်။အီဇလန်သည်ဖြစ်ရမန်ဇလန်ဖြစ်ပါလေ။စာရေးသူဟုတ်ကဲ့စိတ်ဝင်စားပွဲထူးခြားဆန်းကျင်တိတ်ရင်ဘုကံမီရဖြစ်ရမန်ဇလန်ကောင်းလေးကိုဘာမီဟော်ရာ channel လေးကနေတင်ဆက်ပေးခဲ့တာဖြစ်ပါလေ။အဆုံးထိလိုက်ပါပြီးနားဆင်ခဲ့တဲ့ကျွန်တော်ရဲ့မိတ်ဆွေတွေကိုအထူးပဲကျေးဇူးတင်ပါတယ်။စာတပုတ်ကိုနားထောင်ပြီးတာနဲ့မိတ်ဆွေတို့ရဲ့ထင်မြင်ယူဆချက်တွေကိုညံ့ရီတွေးတဲ့အနေနဲ့ဗီဒီယိုလိုက်တစ်ချက်နဲ့ပြီးတော့ကမ္မဘာဝင်ရောက်ဆွေးနွေးညှင်းခုံသွားလို့ရပါတယ်အာမနာပါနဲ့မိတ်ဆွေတို့ရဲ့ကွန်မန့်တကြောင်းချင်းစီတိုင်းကိုကျွန်တော်တင်ဆက်သူကအလေးထားပြီးစာပြန်ပေးနေပါပြီစာဖတ်တာကိုဝါသနာပါပြီမဲ့စာဖတ်ဖို့အတွက်အချိန်မပေးနိုင်အလုံးမအားလည်းကျွန်တော်ရဲ့မိတ်ဆွေတွေအတွက်ပါမီဟော်ရာ channel လေးကနေတူကြဆန်းချင်းလောဘဆန်းချင်းတရေရင်ဖို့ပရလောကကမ္မီယရမတန်မူခင်ဖြစ်ရမဇလန်ကောင်းမြတ်စွာကိုနေ့စဉ်မပြတ်ရှာဖွေပြီးတော့မှဖတ်ပြတင်ဆက်ပေးနေပါပြီခင်ဗျာ